ဆိုရကချေခံလူရန်းသားတွေကိုထောက်ပံ့ငွေပေးရမှာအညီပွားမှုတွေကိုဖြည့်ရှင်းနိုင်မှုအတွက်မြို့နယ်စင်တိုင်ကြားနယ်မှာဖုန်းနံပါတ်တွေကိုထုတ်ပြန်မှုညွှန်ကြားထားတယ်လို့သမရယုံကထုတ်ပြန်ပါတယ်။ကိုဗစ်ကာလထောက်ပံ့ငွေပေးရမှာ၄ချိန်မြောက်ဖြစ် Stay at home မျိုးနယ်တွေကအင်အားစုညစ်တမတန်ခန့်အတွက်တိုင်အောင်ကိုချက်၄တောင်းနဲ့အချားမျိုးနယ်တွေကအင်အားစု၄တန်းခန့်အတွက်တိုင်အောင်ကိုချက်၂တောင်းပေးခဲ့တာပါ။ထောက်ပံ့ငွေပေးမဲ့စုစုပေါင်းအင်အားစုကတော့၆တသမတန်ခန့်ရှိပြီး164ဘီလီယံထောက်ပံ့မှာဖြစ်တယ်လို့သိရပါတယ်။အဲ့ဒီလိုထောက်ပံ့ရမှာမြို့နယ်အချို့မှာရာသင့်ရာထိုက်သူတွေမရတာ၊မြားသင့်တဲ့သူတွေရတဲ့ဖြစ်ရအချို့ရှိခဲ့လို့လူစုလူဝေးနဲ့တောင်းဆိုခဲ့ကြတာတွေလည်းရှိခဲ့ပါတယ်။အဲ့ဒီလိုမကြေလည်မှုတွေ၊ညှင်းပွားမှုတွေကိုမြို့နယ်စင်တိုင်ကြားမှုဖြစ်ရှင်းထဏာတွေကိုဒီကနေ့စဖွင့်လှစ်ဖို့ပြည်သူတွေလွယ်တကူတိုင်ကြားနိုင်မဲ့ဖုန်းနံပါတ်
အစိုးရအဖွဲ့တွေကိုအချိန်နဲ့တပြည့်ညီတင်ပြပေးဖို့ဖြင်းရှင်းဆောင်ရွက်ပေးတဲ့အခြေအနေတွေကိုနယ်မြေလိုက်သတင်းထုတ်ပြန်ရှင်းလင်းဖို့ညွှန်ကြားထားတယ်လို့ပြောပါရယ်။ကိုဗစ်ကာလမှာအစိုးရကအခြေခံလူသားသားတွေကိုထောက်ပံ့ကြည့်ပေးရမှာနေရာချို့မှာသတင်းအချက်အလက်မမှန်ကန်ကန်မရတာမူလစည်းရင်းကောက်ယူချိန်မှာမပြည့်စုံတာတိုင်းနာကိုလေးတောင်ပေးမဲ့ကောလာဟလာတွေပြန့်နှံ့လာပြီးမူလစည်းရင်းနဲ့မ